မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရစေ။ဇူလာ9ရက်နေ့သမီးကိုဘုဒ္ဓထံပေးရမလဲဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုတူတကွဆင်ခြင်ကြပါစို့။တမန်ကျမ်းစာထဲမှာဖခင်တွေများစွာရှိတဲ့အထက်ကဖခင်မပိသဆုံးသူကတော့လောတာပဲဖြစ်ပါတယ်အကြောင်းကတော့လောတာဟာမိသားစုကိုဝိညာဉ်ရေးရာမှာမပြုစုမပြိုးထောင်တဲ့သူဖြစ်တယ်ဒူးဆိုင်မြို့မှာအင်ရှင်လုပ်တဲ့သူဖြစ်တယ်ပြောဆိုတဲ့စကားတိုင်းတွေဟာတမက်တွေအတွက်ရည်စရာကောင်းနေတဲ့သူဖြစ်ပါတယ်မကောင်းတဲ့မြို့ဖြစ်နေပေမဲ့လည်းအစာရေစာပေါ်တဲ့အခါမှာတွေ့ကပ်ပြီးနေတဲ့သူဖြစ်ပါတယ်နောက်ပြီးတော့သမီးတွေကိုလည်းယောက်ျားတကာတွေနဲ့ပေးအိပ်ရတဲ့သူဖြစ်ပါတယ်သူဟာဥလိဖြစ်တဲ့သူအာဗြဟံနဲ့နယ်မြေခွဲဝေတဲ့အချိန်မှာရေကြည်ရာမျက်နှာရာကိုရွေးချယ်လိုက်ပါတယ်နောက်ဆုံးမှာသူနေထိုင်တဲ့တောတုံမြို့ဟာဆစ်ရှုံတဲ့အတွေ့သူလဲကျွံဘွားကိုရောက်သွားခဲ့ပါတယ်အဲ့ဒီတည်င်းကိုအာဗြဟံကြားတဲ့အခါမှာစစ်တိုက်နိုင်မဲ့ယောက်ျားတွေ318ယောက်ကိုစုစည်းပြီးတော့လောတာကိုကယ်တင်ခဲ့ပါတယ်ဒါပေမဲ့လေလောတာဟာသောဒုံမြို့ကိုပဲပြန်သွားပါတယ်အာဗြဟံထက်သောဒုံမြို့ကိုပို့ပြီးခင်တွယ်တယ်ဆိုတာတွေ့ရပါတယ်ဒီကြောင့်ကိုကပောက်ချန်းခန်းကြီး16အငယ်1ကနေ16မှာဖော်ပြထားပါတယ်သောဒုံမြို့သားတွေဟာအလွန်ဆိုးသွမ်းတဲ့အတွက်ကြောင့်မလို့ဖျားသခင်ကအဲ့ဒီမြို့ကိုဖျက်ဆီးပြဖို့စီစဉ်ပါတယ်အဲ့ဒီအခါမှာအာဗြဟံကဖျားသခင်စီကိုတောင်းပန်ပေးတဲ့အတွက်ကြောင့်နောက်ဆုံးအနေနဲ့လူကောင်း10ယောက်လောက်ရှိရင်တော့ဖြတ်စည်းမလားဆိုတော့မေးတဲ့အခါမှာမဖြတ်စည်းပါနဲ့လို့ပြောတဲ့အတွက်ကြောင့်ဘုရားသခင်ကမဖြတ်စည်းပါဘူးလို့ဖြေတဲ့အကြောင်းကိုကပောက်ကျမ်းခန်းကြီး18အငယ်22ကနေ23မှာတွေ့ရပါတယ်။ဒါပေမဲ့လည်းတောတုံမျိုးဟာဖြတ်စည်းခြင်းခံခဲ့ရပါတယ်။အကြောင်းကတော့တစ်မျိုးလုံးမှာလူကောင်း10ယောက်တောင်မပြည့်တဲ့အတွက်ဖြစ်ပါတယ်။အကယ်၍သာလောတာအနေနဲ့မိသားစုအလုံးအပေါ်မှာဩဇာလွန်မှုခဲ့မယ်ဆိုလို့ရှိရင်လူကောင်း10ယောက်ပြည့်လူနီပါဖြစ်ပေမဲ့လည်းအခုမှတော့အဲ့လိုဖြစ်ဖို့နေနေတာသာသူကိုယ်တိုင်တောင်မှကောင်းကင်တမန်တွေကအတင်းဆွဲထုတ်မှသာလွတ်မြောက်လာခဲ့ရခြင်းဖြစ်ပါတယ်အချုပ်အားဖြင့်ဆိုရင်တော့တစ်မြို့လုံးမှာလူကောင်း3ယောက်လောတာနဲ့သူ့ရဲ့သမီး2ယောက်ထဲသာရှိတဲ့အကြောင်းကိုတွေ့ရပါတယ်ကောင်းကင်တမန်တွေဟာတောဒုံနဲ့ဂေါမောရာမြို့ကိုဖျက်ဆီးဖို့ရောက်လာတဲ့အခါမှာလောတာကအဲဝတ်ပြူပါတယ်။အဲ့ဒီအခါမှာမြို့သားတွေအားလုံးစုဝေးလာပြီးတော့ဧည့်သည်တွေနဲ့လိင်ဆက်ဆံခွင့်ပေးဖို့တောင်းဆိုခဲ့ကြပါတယ်။အဲ့ဒီအခါမှာလောတာကငါဧည့်သည်တွေနဲ့မအိတ်ချင်ကြပါနဲ့။ငါမှာအပျိုစင်သမီးနှစ်ယောက်ရှိပါတယ်။သူတို့ကိုစိတ်ကြိုက်ဆက်ဆံပါဆိုပြီးတော့ပြောပါတယ်။ဒီကြောင်းကိုကပောက်ချံခန်းကြီး19ငယ်4ကနေ10မှာဖော်ပြထားပါတယ်။တကယ်တော့ဒီသမီးနှစ်ယောက်ဟာဆင်းဆက်ထားပြီးဖြစ်တဲ့အတွက်ကြောင့်မလို့တမက်လောင်းတွေအဖို့တော့အလွန်ခံပြင်းစရာပဲဖြစ်ပါတယ်။နောက်ဆုံးကြတော့အဲ့ဒီသမီးနှစ်ယောက်ကသူ့ရဲ့ဇနီးတွေပဲဖြစ်လာကြတဲ့အကြောင်းကိုကပောက်ချံခန်းကြီး19ငယ်30ကနေ38မှာဖော်ပြထားတာကိုတွေ့ရပါတယ်။ဒါကြောင့်ဒီခေါင်းစဉ်အားဖြင့်ကပောက်ချံအခန်းကြီး19အငယ်30ရာနေ38မှာဖော်ပြထားတဲ့အကြောင်းတွေကိုဒုတကွာဆင်ခြင်ကြပါစို့။ကြားနာဆင်ခြင်ခဲ့သူအားလုံးပေါ်ဖျားသခင်အသက်တပံကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်ဆောင်မြော်၍ဝိညာဉ်ခွန်အားယူပါယံမေတ္တာဖြင့်နှိုးဆော်အပ်ပါသည်